အရာဘောအထိဆုံးอ่ะညီမညီမပထမဆုံးစဲခန့်အဲ့လိုပြောရမှာပေါ့เนาะပြမဆိုရှင်တကယ်မရင်ငယ်ဖြစ်နေလောက်ထိအောင်ပြောတာပေါ့เนาะအဲ့ဒီဟာလေးတကူကတော့ဟိုနည်းနည်းစိုးတာပေါ့เนาะပြမကြောင့်တော့ကိုကတကယ်လည်းအဲ့လိုမဟုတ်ဘူးကိုကိုယ်တိုင်ကလည်းအဲ့ဟောင်အာမပေးဘူးလေเนาะဟုတ်တယ်ဟုတ်တယ်အဲ့ဒါပြောမလို့တကယ်အောင်ပေါ့เนาะ3ယောက်အဲ3ယောက်ပေါ့နော်အဲစိတ်ထဲမှာထင်ထားတာပေါ့ကိုညီနဲ့ရွှေနဲ့ကိုရှင့်ရှင့်မရှင့်လို့ရှင့်မမခင်တဲ့ရှင့်ပေါ့နော်အဲ့လိုမျိုးလေးပဲတွေးတာထူးထူးဆန်းဆန်းဘာလို့ပေါ့နော်ငါးနှစ်ယောက်ရှိတာပြီးလို့ရှင့်ကွာဟိုနောက်ပိုင်းမှာပြောများလာလေရွှေကကိုလင်းညိုထံမမခင်ကိုပို့ချစ်တာဆိုပြီးတော့အဲ့လိုပြောတဲ့အချိန်မှာညီမတို့လည်းအရန်အံ့ဩဝါအဲ့လိုမျိုးလေးရှင့်မယ်လို့လည်းညီမတို့လည်းမထင်ထားဘူးပေါ့နော်အဲ့ညီမတို့နှစ်ယောက်တော့အဲ့ဒါအမှတ်တရပေါ့ဟုတ်ဟုတ်ပါရာဘောအထိဆုံးอ่ะညီမညီမပထမဆုံးစဲခန့်အဲ့လိုပြောရမှာပေါ့เนาะပထမဆုံးဟိုညီမရဲ့ character အရင်ဟိုတက်အရင်ထွက်လာတာပေါ့เนาะအရင်ထွက်လာတဲ့ခါကျတော့ကိုကမရင်ငယ်အရင်စဖြစ်လာတာမမရင်တာပေါ့ပေါ့เนาะနောက်မှသူ့ဆက်လေးတဖြည်းဖြည်းဆက်ချိန်တက်လာတဲ့အချိန်မှာကျတော့ तू ကဟိုတဖြည်းနဲ့ပြောခံရတာပေါ့เนาะကိုကကျတော့အရင်ဆုံးပြောခံရတာအရင်ဆုံးအဲ့လိုအစဲခံရတယ်ပြောခံရတယ်အဲ့လိုပြင်ပါဆိုလို့ရှင်တကယ်မရင်ငယ်ဖြစ်နေလောက်ထိအောင်ပြောတာပေါ့เนาะအဲ့လိုဒီခါကျတော့ဟိုကိုကတော့ဘာပဲဖြစ်ဒီခါကျရှင်ဝမ်းတာခါကျကြောင့်ဟိုအများနဲ့ဝမ်းတာအဲ့လိုမျိုးမျိုးလောက်တော့ဟိုကို character လည်းမုံဝမဲ့ character ပေါ့เนาะမုံဝမဲ့အချိန်မှာမုံဝရယ်ဆိုရင်တော့ဘယ်လိုပြောရမလဲအဲဟိုပေးဆက်ရကြိုးနဲ့တယ်ပေါ့เนาะလောက်ထိဟုတ်ရှင်နေကြီးရောက်ခဲ့အခုမှဒီနေ့ပြန်ပေါ့ဆိုတော့ကောင်းကောင်းရရဟုတ်ဟုတ်ဟုတ်အဲဆိုးရရဲဆိုရင်တော့ဟိုလိုမျိုးပေါ့နော်အပြင်မှာကိုယ့်ကိုပါအဲ့လိုမင်းငယ်လို့မြင်တာပေါ့နော်ဒီ character အရင်စင်းမျောသွားတာပေါ့ပြိတ္တကအဲ့လိုမျိုးလေးပေါ့အဲ့ဒီဟာလေးတကူကတော့ဟိုနည်းနည်းဆိုးတာပေါ့အပြင်မှာကျတော့ကိုကတကယ်လည်းအဲ့လိုမဟုတ်ဘူးကိုကိုယ်တိုင်ကလည်းအဲ့ဟောင်အာမပေးဘူးလေနော်အဲ့လိုခါကျတော့နည်းနည်းလေးတော့ဟဲ့ငါ့ကိုပြိတ္တကအဲ့လိုမျိုးများထင်သွားမလားဆိုတော့တခါလေးကျရှင်ဒီ Z တွေအရင်မျောသွားပြီးတော့ပေါ့နော်ဒီအတွေးတွေအရင်တူသွားတက်တဲ့ပေါ့နော်ဒီ Z Z အတိုင်းပဲလို့ကိုယ့်အပြင်မှာလည်းပြောဆိုကိုယ့်ရဲ့အပြင်ကပုံစံကလည်းမျက်နှာကြောင်းမှာတာဟုတ်အဓိကတော့ရှင်ရင်ညီမကော်ဖီနဲ့မရှိဘူးရှင်ရင်ကော်ဖီနဲ့ပျောက်တယ်အဲ့တော့ညီမတိတ်မရေပြဖို့ကနော်ညီမနဲ့တီးတဲ့လူတွေတွေ့တယ်ညီမဒါပေမဲ့အပြင်ပါစင်တယ်ကတော့အဲ့လိုမဟုတ်ဘူးပေါ့နော်အပြင်ပါစင်တယ်ကအဲ့လိုမျက်နှာနဲ့တခြားစီပေါ့နော်အရန်ခွေဟီတယ်တကယ်ချင်းနေဆိုလို့ရှင်အရန်ပျော့ပျော့ရှင်ရှင်နေတတ်တယ်ပေါ့နော်အဲ့လိုပုံစံလေးဆိုတော့ဟိုဒီအဲ့လိုမဟုတ်တာပေါ့နော်ကိုမဟုတ်တဲ့ပုံစံမျိုးလေးမြင်သွားမှာတော့စိုးရင်တာပေါ့ဟုတ်တော့ပြောပြလို့ပေါ့ဒါကောင်းလို့အရာရင်နဲ့ရောက်ခဲ့ဟုတ်ပါလို့ရှိတယ်အဲကောင်းတဲ့အရာရင်နဲ့ရောက်ခဲ့ဆိုတော့ကို့ဘောနော်ဒီလိုမုံဟမဲ့ character လေးမှာမုံသွားတဲ့အချိန်မှာပေါ့နော်ဟိုအတိုင်းထက်လုံပျော်တယ်ပေါ့အဓိကကတော့ဟိုဘယ်လိုပြောမုံဟမှာပေါ့နော်ဒီမယံငယ်ဆက်ဆိုတာအချိန်အမှားတော့မဟုတ်ဘူးပေါ့နောက်ပိုင်းညတော့မှသူကဒီလိုလှုပ်ထားမှရေရွှေရဲ့ character ကြောင့်အချိန်မှာမုံရမယ်နောက်ပိုင်းလေးမှာတနာရမယ်ချစ်ရမယ်အဲ့လိုမျိုးလေးလှုပ်ထားတာကြအားလုံးကအတိုင်းလေးဖြစ်သွားတဲ့အချိန်ကျတော့လေအဲ့ဒါလေးနဲ့တထထဲကြောက်သွားတဲ့ခါကျတော့ဟိုညီမစိတ်ချမှာပျော်တယ်ပေါ့နော်ဝမ်းသာတယ်ပေါ့ဟုတ်ညီမတို့ဖောင်ကြီးပျောက်သွားတဲ့အချိန်ဟုတ်တယ်ဟုတ်တယ်အဲ့ဒါပြောမလို့တကယ်အောင်ပေါ့နော်3ယောက်တော့3ယောက်ပေါ့နော်အဲစိတ်ထဲမှာထင်ထားတာပေါ့ကိုညီနဲ့ရွှေနဲ့ကိုရှင့်ရှင့်မရှင့်လို့ရှင့်မမခင်တဲ့ရှင့်ပေါ့နော်အဲ့လိုမျိုးလေးပဲတွေ့တာထူးထူးဆန်းဆန်းပေါ့နော်ဒါညီမတို့လည်း surprise ပဲညီမတို့လည်းအဲ့ဒီဟာပေါ့နော် video fan တွေကလာပွဲအချိန်မှာမြင်လိုက်တဲ့အချိန်မှာဟဲ့ထူးထူးဆန်းဆန်းဘာလို့ပေါ့နော်ငါးနှစ်ယောက်ရှိတာပြီးလို့ရှင့်ကွာဟိုနောက်ပိုင်းမှာပြောများလာလေရွှေကကိုလင်းညိုထံမမခင်ကိုပို့ချစ်တာဆိုပြီးတော့အဲ့လိုပြောတဲ့အချိန်မှာညီမတို့လည်းအရန်အံ့ဩဝါအဲ့လိုမျိုးလေးရှင့်မယ်လို့လည်းညီမတို့လည်းမထင်ထားဘူးပေါ့နော်အဲ့ညီမတို့နှစ်ယောက်တော့အဲ့ဒါအမှတ်တရပေါ့ဟုတ်ဘလုံးခံရတယ်ဆိုရင်မထမ်းညညမနဲ့ကဟိုတိုက်တော်တော်များများတူရယ်ပေါ့နော်ဟိုရွှေတမဆိုလို့ရှင်လေဟိုဒီက producer တွေပါလေဆိုလဲပြောရယ်ပေါ့နော်နှစ်ယောက်တူတယ်ဆင်ညရယ်ပေါ့နော်ပုံစံလေးပါလေစကားပြောတာပါညာဆိုဆင်ညရယ်ဆိုအဲ့အချက်လေးတွေကိုကြည့်ပြီးတော့ပြိတက်တူတယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးလေးဟိုပြီးတော့ခိုင်းကြရင်ဒီ on scene ပုံမှာသားပေါ့နော်နှကန်းကြီးကအဲ့လိုမျိုးပေးတာတူသွားတာတကယ်လေအပြင်မှာစိုးတဲ့နှကန်းကြီးကတကယ်နှကန်းကြီးကမှတူနေတာတူနေညမနဲ့အဲ့လို eye shadow သုံးနိုင်ပါလေဆိုအကုန်တူတယ်ကွာ main ခလေးထဲမှာအကြိုက်တူတယ်လို့ပြောလို့ရရယ်ပေါ့နော်အဲ့လိုမျိုးလေးတူသွားပေါ့အဲ့ခါကျပြိတက်သတိထားမိပြီးတော့ wine shit ကြပါဟုတ်ဟုတ်တယ်တဲ့ခါမှာတော့ရွှေကိုရန်သနာရတယ်ပေါ့နော်အဲ့ခံလေးရပေါ့ तू ကဒါအမှန်တိုင်းဆိုရင်တော့ तू မဖြစ်တဲ့ဘုံနော် तू ကမဖြစ်တဲ့ဘူးဆိုပေမဲ့လည်း तू ကအရန်ဘယ်လိုပြောရမလဲအုံနောက်ထပ်နှလုံးသားအရန်သုံးချလိုက်တဲ့အချိန်မှာ तू ရဲ့ဘဝလေးရပေါ့နော်ပျက်စီးသွားတာပေါ့ तू ကသာ तू နေအဆင်ပြေနေတဲ့ तू ဘဝလေးရအဲဒီလိုပေါ့နော်လမ်းမရောက်သွားတဲ့အချိန်မှာ तू ကပျက်စီးသွားတာလေးပေါ့အဲ့ခံလေးတော့ तू အတွက်အရန်ဝမ်းနေတယ်ဟုတ်အဲပြောင်းလဲသွားတာဆိုတာကတော့အဓိကတော့တင်းတဲ့ဘုံဆိုတာထက်ရွှေကိုပိုတည်သွားပေါ့နော်ရွှေနဲ့တင်းတဲ့ဘုံနဲ့လည်းတွဲတည်သွားကြတယ်ဟိုဘယ်လိုပြောညီမအပြင်ထွက်လိုက်တိုင်းညီမရွှေဆိုပြီးတော့ဝိုင်းခေါ်တယ်အဲ့ချက်လေးတော့အရင်ပြောင်းလဲသွားအရင်ကျင်နေပါတယ်ဟုတ်နောက်ထပ်အခုလာမယ့် series တစ်ခုရှိရပါဘောเนาะအဲ့ဒါကတာဒီဆိုတဲ့ series ပါအဲဒီပေါ့ကျော်မ production ကနေပြီးတော့မကြခင်ရိုက်ကူးတော့မှာဖြစ်ပါတယ်ညီမတို့ဟုတ် character လေးတစ်ခုတွေ့အောင်ဟုတ်ညီမဟိုအဲ့ထဲမှာဘောเนาะနည်းနည်းခက်ဆွာဆွာနည်းနည်းအဲ့လိုကိုယ့်ရဲ့အပြင် character အတိုင်းလေးတွေ့ရမယ်ဘောဟုတ်ဟုတ်အ
အရင်တော့မဆောက်သူကတော့ဒီပေါ့နော်ဒီကူကူပေါ့နော်မင်းသားတော့ကူကူပေါ့အဲဒီကူကူကိုနိုင်တယ်ပြီးလို့ရှိရင်အပြင်မှာလည်းတငယ်သူနဲ့တငယ်ချင်းပေါ့နော်ဒါပေမဲ့အဲ့လိုဂျိုင်းမှာဇက်ကွက်လေးရှိမယ်ပေါ့ညီမအဲ့မှာနွယ်နီးဆိုတဲ့ကောင်မလေး main character နေရာနေတယောက်ဆောင်အောင်ပါပါဟုတ်ဟုတ်ညီမနောက်ထပ်ရိုက်ကူးမယ်တာတီးဆိုတဲ့ရုပ်ရှင်စကားကိုလည်းပေါ့နော်အားပေးပါအောင်လို့ညီမရှေ့ရှောက်လုံးမဲ့ character ပေါင်းစုံချပြမယ်ညီမရဲ့ပေါ့နော်အနုပညာကိုချပြမယ်တောက်လျှောက်မှာလည်းညီမအများကြီးအားပေးပါအောင်လို့ညီမမီဒီယာနေပဲတဆင်ပြောကြပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်